Maria. Maria. ဒီလာလူတိမလဲပြည်သားနဲ့တင်းတင်းမလားအဆက်တော့မလားကိုဖေးရွေးနဲ့ခေါင်းဖူးမလားဟဲ့တာလေဒီရတာအရရတယ်နော်အိုကေအဲ့ဒီလိုကုတရားဝဲစားတာဘုံပေးဘုံတော့စားပြီးနည်းစားပေးပြီးရှိတော့ဆရာမြတ်ကုသိုလ်စားပြီးဆရာဟောကတာတွေလုံးတယ်မောတတာဆရာနော်အားလုံးလည်းအုပ်ချင်းနေ ဆရာတော်ကြီးကလည်းကျေးဇူးဆက်ပြီးအနေအပြင်ပြောပြအတော်အသေးလက်တဲ့သူတရားဘာတရားလဲသေခြင်းတရားတရားမြတ်မြတ်ပါတရားလဲသေခြင်းတရားပါဗျာဒီကနေ့ဦးလေးရွှေတော်ကတော့ဘုရားကောင်းတော်ကိုဦးလေးတို့ကအကြံဉာဏ်ကြောင့်သံဃာတော်လုံးတွေပဲပြည့်စုံနေတဲ့ဘေးကျူးလို့ခန္ဓာနာလေးပြောကြည့်မယ်ဘာလဲဆိုတော့သေခြင်းတရားတဲ့ဘာတရားသေခြင်းတရား
ဒီနေ့ကျွန်တော်တို့ကတော့မင်းများမချားခြင်းတဲ့သက္ကလောကတိတ်တာပဲဟုတ်တယ်မလားတင်းရွေးသက္ကလောကိုချားခြင်းတာမချားခြင်းတော့တော့ဘာမှမရှိဘူးသိလားတင်းရွေးသက္ကလောကိုလည်းမချားခြင်းတာမချားခြင်းတော့တော့ဘာမှမရှိဘူးဟုတ်လားဒီဝိုင်းရတဲ့သက္ကလောကိုသင်ရွေးသက္ကလောကိုကြွားရင်သိပြီမချားခြင်းမသိစိတ်ဆိုးတဲ့လူမရောက်ရှိ တေယောကအပြူကြီးတေယောကမေဒီနာသူကတေရုဒ္ဓရာတိတ်ကြောက်တယ်ဟဲ့ဆိုရင်လည်းမရောက်ရဘူးခမောကလည်းလူချင်းစံမင်းကောင်ပါဟဲ့ပါပဲလို့တယ်သင်ကြီးကြားပါဆိုသူတေယောကအပြူမှာမဟုတ်ဘူးဘိုင်းထဲမှာဇာတာလေးဂိုင်းပြီးစောက်နေတာဒီကောင်မကစီးဂျိုနဲ့စက်ကောင်မလားဟုတ်လားသေရုံနဲ့စက်ကောင်မလားချုပ်နဲ့စက်ကောင်မလား အောင်တော့သွေးရောပြက်စက်ကောင်းမလားဆိုလို့တွေတေမင်းတရားကကောင်းမလားမဆောင်းလားအဲ့ဒါတေမင်းကကြားပါဆိုလို့လို့ပြည့်ပြည့်ရှိတတ်တယ်အဲ့တော့ဗာလဲပြုတ်ပြုတ်ဆိုတော့ပြောတော့ညာလို့လို့တို့ရာဂျင်းတဲ့ခြင်းစဉ်အဂျင်းတဲ့ခြင်းစဉ်တေခြင်းဆိုတဲ့သက္ကလောကောင်းတဲ့လို့ကျုံးကိုဆောင်ရပါပဲအဲ့တော့ကျုံးတော့ကျုံရတဲ့ကာလမှာဦးသက်တော်တွေသူတော်ကောင်းတို့တွေရာတေရင်ကိုဘလို့ဆုံးတယ်လဲ အဲ့ဒါမိတ်ဆွေဖွဲ့ပြီးသားမလဲကျွန်တော်လေးနဲ့တေသွားတာဟုတ်လားလေတေသွားနေအောင်တို့တွေကြုံပြီးတော့ဘယ်လိုလုပ်ထားမလဲလို့အဲ့ဒါလေးပြိတ္တာကြီးကိုလည်းဦးရဲ့ကျေကူးနေဦးဓမ္မဆိုတဲ့ဗာဦးရဲ့ကျေတော်ပြတော့ပေါင်းတော်ကောင်းတို့ကဒါလေးလည်းပြောပြလို့လာတာပါပြီးပြီးပါလားဟုတ်လားအဲခုလည်းပြီးတော့ဒီသိကြပါဆိုအဲ့ဒါနားလားဟယ်လို ကြောတေရေပေတာတော်မူကြနေကုန်ရသည်သာသနာ့ဘုရားသေဆိုတဲ့စကားတရားပြောတဲ့အလုပ်ရည်ပါစကားလည်းသေဆိုတဲ့
سلام نجا بالا طيب ادلال هو دي فمو جيرا طيب طيب جيبا ما جيرا ما طيب ما جيرا دوانا لكو خيالي بو جيب دوانا ايه او يو ادلال هلا دوانا ادلال نو او بينا بو جيب سلا سلا جيرو ငါကြည့်တယ်ဒီခါငါကြည့်တယ်ငါခါရတယ်ငါကြည့်တယ်ဘူးလေးကြီးကြီးတယ်ငါလည်းမတည့်ဘူးလားအဲတဲ့မှာလည်းငါတို့ရေးသေးဘွားဝင်မလိုက်တာဆိုတော့သေးသေးအဲ့ဒီကတော့ကြားကြည့်လို့ကြားကြည့်မလားကြားပါဘူးဗျာသိလားနော်အဲ့ရပေါ်လေးဒီကတော့ပြောလို့များကိုလူကြီးလူငယ်ပေါ်တဲ့သေးသိတယ်ဝင်စီတော့ဘုံဘုံပြလိုက်တယ် ကျိုးရတမောရခေါ်ခိုးသိရင်ခါတော့ဘုန်းကြီးနေနေရရဘုန်းကြီးမှာစီးလူမပေါ်သေးဘူးလားပါပါဗျာတရားကြရင်ချက်ချင်းမအိတ်နေဘူးကိုယ့်ရဲ့အခြေဆုံးတကယ်ကြီးငါရောက်ရဲ့စီးကိုရေးကြည့်ဟုတ်လားကိုယ့်ရဲ့အခြေဆုံးတကယ်ကြီးမတရားဘူးလားတရားပါဗျာဟိုတိတ်မချစ်တဲ့လူကိုရေးနေတော့အခြေဆုံးတကယ်ကြီးငါရောက်ရေး ไอ้อ่ะก็ไม่ว่าเป็นไอ้เดียวมันน่ะโมเลยไงตะบะนี่เด้ไปอ่ะเอ้าอันนั้นโมเลยว่าเห็นไอ้น้องนี่โหยกมือจนกระทั่งมันไหนที่ว่างานไหนที่มาถ้าก็อย่าอิจฉาตรงไหนจริงงานยกไอ้กูตั้วเอ้าครับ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  ตอนนั้นเนี่ยแม่พี่ตัวเฮ้เอามาแม่พี่ว่าไอ้กองเนาะเอาละมาละมาละงานอะไรเจอเลยไอ้กองเนาะเฮ้ไปดูเลยเฮ้ไปดูเลยนามว่าเฮ้นามว่าเฮ้เฮ้มันนี่ดีนะลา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 ไอ้นี่มันจะซอยเฮ้นี่มาพี่ดูเลยยิ้มจีอะไรไกลเว้ยจีตอนนั้นยิ้มจีเลยไอ้ไอ้ไอ้ประชาชนน่ารักจีเลยเนาะเข้าใจปะล่ะไอ้ไอ้โอ้นาวยุ่งเชื่อไปกันได้มาเนี่ยเลยจีเฮ้มาพี่ก็เลยจะมาเฮ้ ไอ้เรื่องนั้นมาไอ้ก็ว่ามาบ่าวนี้มาได้อ่ะไอ้มันเลี้ยงโตพี่ไอ้ก็มาเจอเลยเฮ้ลงมานี่ตื่นตื่นเอาเรื่องอะไรไอ้เรื่องเดียวอะไรไอ้ไอ้สิ่งเดียวที่มีอะไรไอ้สิ่งตรงตรงนี้เนี่ยเขาไม่รู้ซาตานไปขอวีรมาทำไมจึงมาลาป้ายอะไรมาเราเลี้ยงดูเรื่องบ่อเรื่องเดียวเดียวยิ่งใช้ดีกว่าแต่ใครที่เรื่องป้องดูเรื่องป้องใส่ดีกว่าอยู่ซะ เออเรื่องนี้เราเจอแล้วเตือนเรื่องนี้ก็รู้ว่าตัวเองเจ๊กแล้วไม่เจ๊กูล่ะเจ๊กครับเจ๊กจําไม่ได้เตือนมาแล้วไม่ได้เอาล่ะเจ๊กครับเจ๊กครับเตือนเรื่องนี้ก็รู้ว่าตัวเองเจ๊กแล้วไม่เจ๊กูล่ะเจ๊กครับเจ๊กครับเตือนเรื่องนี้ก็รู้ว่าตัวเองเจ๊กแล้วไม่เจ๊กูล่ะเจ๊กครับเจ๊กครับเตือนเรื่องนี้ก็รู้ว่าตัวเองเจ๊กแล้วไม่เจ๊กูล่ะเจ๊กครับเจ๊กครับเตือนเรื่องนี้ก็รู้ว่าตัวเองเจ๊กแล้วไม่เจ๊กู
ာသနာပါတယ်တိလားဒီလိုရဲ့ဒုရဒစာကြောင့်လေးပြောပြမယ်သာသောအောင်နိုင်မမာလာမင်းပြမှာလားမှန်ပါပါဘုရားဒီလိုပြောတဲ့အလုံးစုံကြီးလားတရားနာတာလေအာလုံးလုံးနာတာမဟာရဇာရဲ့လားမဟာရဇာပါဘုရားဒီလိုအာလုံးလုံးနာတာမဟာရဇာရဲ့လားမဟာရဇာပါဘုရားဟုတ်လားကျောင်းမအားလားမအားပါဘူးခင်ဗျာဘုန်းဘုရားတရားတော်တွေသူတို့လာရလာရင်ပါလေအိမ်ပါကမအားဘူးခင်ဗျာအလုပ်တွေကိုရှင်းလို့သူတို့ကတော့မအားဘူးတော့ဘုန်းကြီးကပဲအားရရရောက်သွားတယ်လာသူကကြောက်လာတာကလေးတရားတော်ဟောပြီးပြန်လာတာအခုဒီမှာစိတာဝက်လာဟောလို့မာညာကြီးဝက်သွားပြန်ဟောပေးရတယ်အဲ့ကြီးလေအဲ့တော့ဒီလိုဆိုတာပြောတော့ဗျာသဒ္ဒနာလေးလေဘုန်းကသင်ပေးမယ်စာကြောင်းလေးတောင်းလေးကြောင်းအဲ့ဒါပြေးပြီးပါတော့ပြေတော့ပုံပြေးလို့ပြောပြီးပြန်ပါအဲ့တော့လေးဆိုတော့ပြောတော့ဗျာသဒ္ဒနာသာကြောင့်လေးသင်ပေးရင်နိုင်မဲ့ပါလားမင်းပြင်ပါလားမှန်ပါဗျာတို့တရားတော်တော်များများကိုနာမဲ့တာနားရဲပြည့်ပြည့်ရောက်ခိုင်းသမိတာများလားမိတာများလားမိတာများပါဗျာသာဓုတာလုံးဘုန်းကြီးပါသက်ရှိပါလေနော်จิตတာမရှိဘူးจิตတာတုံးနေရဲ့အဲ့ဒါဆိုကြဘွေရင်းကားကိုဝေရင်းကားကိုတရားသူဘွေရင်းကားကိုဝေရင်းကားကိုသင်ခင်ကလာလို့ရပြီမဲ့ဝေရင်းကားလို့ရပြီမဲ့သင်ရင်းတရားကိုတော့သင်ရင်းကားကိုတော့ဝေခွေးပါလို့မရခဲ့ပါဘူးဝေရင်းကားကိုရခဲ့ပါဘူးသို့ဝေရင်းကားကိုသင်ရင်းကားကိုရပြီမဲ့
ကောင်းပါလေ။ဟာလည်းကမကြီးပဲဆိုရင်ဘာလို့နေကောင်းတာလဲကိုယ်စားတိကဝါသာလို့လား။အမလေးတဲ့ပိုက်ဆံရှိရေးရှာဝေါ်ခေါ်ပြီးစိတ်နှလုံးသုံးလို့လိုက်ကောင်းတာပေါ့။အမေကတရင်လာမိကလည်းမိလာတယ်ကမကြီးရဲ့နေမှာကောင်းပါရဲ့လား။အမလေးတဲ့ကိုယ်တော်ကတရင်လို့ပြန်ကောင်းရုံမှာရေးသေးုံပြီးပြပြရတာကြာပေါ့။
ไม่ได้หรือเปล่าล่ะไม่มีล่ะ
မီပြန်ကြတော့ကျန်တော့မလားကျန်ပါဗျာအတဒနာလည်းခုနပြောမယ်ဒီတဒနာကိုရရင်ဘုံဘုံကပုံစံလေးနှစ်ပုတ်ဆက်ပြောမယ်ဆက်ဟောမယ်တကယ်လို့မရတော့ဘူးဆိုရင်တော့ဘုံဘုံကဒီကအခုချက်ချင်းနဲ့ပြန်တော့မယ်လို့တော်တော်အစာလုံးဟုတ်လားအဲရမ်းပါလားမရဘမသာဘမသကားတော့စာကြောင်းကြီးအချောင်းနဲ့တော့ရမ်းပါလားမရဘူးလားအဲဆိုမယ်အလုံးစင်းလေးခေါင်းလေးမထမ်းမယ်သားရွှေနာအဲ့ရငါရောတရားတရားဆုံးရောက်ပြီးတော့ခေါ်ရငါရအဲ့ပါကြီးခေပါတော့ခေပါတော့ဟုတ်လားလားပြင်းမလားပေါ့ဝင်လားပေါ့ဝင်ကျော်ဟုတ်ပြီကျန်ပြီးတယ်ရမ်းရတယ်ဟုတ်ပြီဒီလိုကြောက်တယ်ဘယ်လိုပေါ်ကြည့်ရပါလဲဘာလို့ဒီမှာအမလဲတော့လာတယ်ဟိုဒီခါကြည့်လို့မရဘူးမှန်တယ်ဘောဟာပြေးအိတ်ဖယ်တော့လိုက်အိတ်ပေါ်ဖယ်လေးဘယ်လိုရတာလဲရှင်ဒီရက်ကလည်းမလာအိတ်ဒီကိုတယ်ဘယ်လိုလုပ်လဲမလို့ရပေါ်ပြလို့အောက်ကလို့ဖွင့်မရပါဘူးဒီလိုလုပ်ကြည့်နေတာမဟုတ်ဘူးဘာမှမသိဘူးဘယ်လိုတောင်းရှင်ဘောရတဲ့ခဲလို့ရပါအောင်တော့လို့ပါကဲဆိုင်ဆုံးပဲလိုက်ဆုံးပဲငါတို့ဒီ900ရောက်ငါတို့ရောက်လဲဆိုပါတော့ကျမ်းမလားမရအောင်လားကျမ်းပါဗျာကိုပြောနေမလို့တော့ကိုပြောနေရောက်လားမရအောင်လားကျမ်းပါဗျာဘယ်မှာလဲလာမိကောင်းလားဆိုလောကမှာလောကမှာယေကြည်တာကယေကြည်တာယေမကြည်တာတွေကိုယေကြည်တာတွေကိုအရေးတကြီးမလုံးလို့ပဲယေကြည်တာမလုံးလို့ပဲယေကြည်တယ်ယေကြည်တယ်တော့ဒီပုဒ်ကမရရင်ကျွန်တော်လည်းမဆုံးနိုင်ဘောမပြန်ပါတော့အဲ့ဒါတော့ဆင်းရတာပြန်ဆိုလောကမှာအဲ့ဒီကျမတင်နေတော့နော်လမ်းလေးဖွင့်လာကျွန်တော်ဒါကိုချေကိုကိုဒါကိုကျတော့စိတ်ခေါ်လို့ဘယ်လိုအော်မာဦးသေဒီမနေ့ဝင်ဆိုင်နေပါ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 တော့ပါဗျာဟမ်တော့ပါလိုက်ရနားတော့ဆိုရမှာနားတော့ဆိုရမှာလားအကျိုးကျိုးပဲသူကတို့အလင်းခံတော့လည်းညာလာပါဘူးစစ်တာဘူးရှိဆိုလောကမှာလောကမှာယေကြည်တာကယေကြည်တာရင်မကြည့်တာတွေကိုရင်ကြည့်တာတွေကိုရင်ကြည့်မလို့ပြို့ပဲရင်ကြည့်မလို့ပြို့ပဲရင်ကြည့်တယ်ရင်ကြည့်တယ်ဟုတ်ပါပါရင်ကြည့်တာတွေကိုရင်ကြည့်တာတွေကိုရင်ကြည့်မလို့ပြို့ပဲရင်ကြည့်တယ်ဒီတော့ဖေးကြောက်တော့အဲ့ဒီကောင်ကဘာအရေးကြီးနေရလဲဟုတ်ကြာဟုတ်ညာအရေးတို့လာလားမတူဘူးပါအဲ့ဒါပဲအားလုံးပြောမယ်ဘယ်နှပိုင်းတော့ဟောညာဘက်လက်ညာဘက်လက်အဲညာဘက်လက်ဟုတ်ပါဟုတ်ပါဆောက်ထိုင်နေတယ်ပရိယတိသာသနာပြုတယ်ဆိုတော့လောကကိုယ်ကျော်ပြောတာဒီဘုန်းကြီးပေါ်ကိုပြန်ဆိုင်ရတော့ဟာဆိုရင်းကလေးနာရွာသားဘာပဲလဲတော့ကိုယ်ကလည်းကိုယ်ကလည်းဆင်းရဲနေညာဘက်လက်တော့ဘယ်ဘက်လက်ကတော့ဘယ်ဘက်လက်ကအီးကုန်းတော့ပြန်ခင်းလိုက်ပါအဲ့ညာဘက်မကြည့်ဘူးကောဟာဘုန်းကြီးကအပြစ်လိုက်တယ်ပြောညာဘက်လက်တော့မလို့ခေတ္တရည်ရဲ့အဲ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 ဒါရတယ်ဒီတော်ကိုရှိဘယ်နဘက်လက်ကဘယ်ဘက်လက်ကအီးကုန်းလားဟုတ်လောကမှာလောကမှာယေကြည်တာကယေကြည်တာတွေကိုယေကြည်မလုံးလို့ပဲယေကြည်လို့ပဲယေကြည်ရဲ့ယေကြည်ရဲ့ခါတစ်ပိုက်ခုနက၄ပိုက်သို့ဟမ်အာမြန်မြန်လေးရောခေါ်ဟမ်ဘယ်လိုလဲဦးဇော်ကငါးပိုက်ပါခင်ဗျဟုတ်တယ်ငါးပိုက်ငါးပိုက်ကျေတော့လောကမှာရေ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 
ဒီ
ตริตวะเวกะยอกไอ้หลุตวยอ่ะเลยนานๆนี่
나를 소유하네 선행하라 무서워 아이들 너 이거 양하나 โอ้ยกูนาราวติอยู่ป่ะโอราวติอยู่ป่ะพ่อพี่บาดิอีดิกรีลงเลยเนี่ยเข้ามาล่ะเออตะนะคาเล้งนี่เนี่ยดิเจ๊ๆพี่ชาตะนะคาเล้งนี่เนี่ยนะมันได้ได้พ่อเนี่ยอะไรนะครับเออแล้วเว้ยแล้วเว้ยนาเจ๊เนี่ยกูละคันมาโอเจ๊เนี่ยกูละคันมาไก่เตยยูเตยอะไรล่ะไม่เตยยังไม่เตยอะไรเตยยังไม่เตยอะไรเออเตยยังไม่อยากก้าวกันละโซ่ละ ใช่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 ใช
တွေ့ခဲပါပဲဟဲ့ဒီလာကမင်းတကယ်အသိကိုပြေးနေတာဘယ်လိုသုံးလိုက်ရတော့ဒီကတော့ဘဝကလည်းပါရည်ရည်စုံပေါ်ရောက်တော့မဆက်တာနော်စုံပေးတယ်လို့အဲဆရာမျိုးတော်များကျေးဇူးခေါ်လိုက်မယ်ဆရာမျိုးတော်များဆရာမျိုးတော်များဆရာမျိုးတော်များဒီကိုကြီးကိုမကြည့်ဘူးလားဟာကြည့်ပါဦးကိုမရှိဘူးလားဘုရားကြီးခိုင်းတာလုံးဝတော့မလုပ်ဘူးလားဟဲ့ဒီလိုလုပ်လာတယ်ခိုင်းနေတော့ဘုရားကြီးရှိတယ်ဘာမှမသိဘူးဘုရားကြီးနေတယ်ရှင်းပါဘုရားကြီးရဲ့ရတနေကောင်းဆောင်ဒီတော့လေမယားရှင်ဘုရားမြတ်တင်တာဝတိပြုမော်လေတော်ရွယ်ကြောင်းနိုင်တယ်အဲ့တော့လေကောင်းကြီးနိုင်တယ်ဟာရှင်ပြားဝိရှိနေတော့ကားတော့ပါအဲ့ဘုရားကြည့်ကြလေဘုံတည်းလို့တည်းကြအောင်လို့ထားတာအာတိကြတော့မူတည်နိုးလာအဲ့တော့ခိုင်ကိုတော်ဆုလို့ကခိုင်သိဘဝရင်းကြီးရလားမသိဘဝရင်းကြီးရလားသိဘဝရင်းကြီးရအဲ့တော့သိအောင်လို့သိအောင်လို့တော်ရင်းကြီးကကောင်းတာလားဆိုတာလားဘုရားရှင်တို့နာရင်းတို့သိရင်းတို့နဲ့နေရတဲ့ဘုရားမှာအဲ့လိုသိအောင်လို့ပါပြောကောင်းတယ်ကျေတော့ရေမလို့ဆရာဗျာကြီးကအဲ့လိုပိတ်ကလေးနဲ့ဘေးထူးသလိုနာအောင်ပြောတယ်နာမတတိတောင်ကြီးကရမ်းတော့ဘုရားဟုတ်လားခေါင်းကြီးရယ်ကွယ်တရားဟောတာရှိုင်းလိုက်တာငါတို့နားထဲမှာနာမခံတာဘူးလို့မထင်ပါနဲ့ဘုရားကိုယ်တော်ကဘုံမရှိလို့ဆိုတာလားဟုတ်လားအဲ့တော့လေဆိုတော့ပြောတော့ဗျာတရားဆိုတာအဲ့လိုဟတ်ထီအောင်လားအစံလေးတော်ရရတဲ့ဆိုတော့ပြောရင်တော့ကောင်းတယ်ပေါ့ဗျာဟုတ်တော့လည်းပဲဆိုတော့ပြောရင်အကြောင်းညာအချက်လက် data ကိုအဲ့လိုနှလုံးသားထဲမှာစွဲတဲ့နေအောင်သိရင်ကောင်းပါမယ်မှန်ပါဗျာတိတဝေကရသေးတဲ့တရားလေးကိုပြန်ပြောမယ်တေဝေရင်းကောင်တေအဲ့လေခုတော့ဖြောင်းအောင်ဆိုပေးနိုင်ရင်ဒီနေ့ရဓမ္မပူဇော်မယ်ရတဲ့အကုန်လုံးဗျာတစ်ချက်မကျန်သင်္ကန်းခါပြီးပြန်ပေါင်းမယ်ဆိုရင်သင်ခေါ်ရရမှာပြောင်းရလို့တည်းခလေးလိုရသဘောပေါ်တတ်နေတာလို့ပြောကျလို့မဟုတ်ရရင်ကိုပုံလေးကဲကျမလားမရရင်အင်းကြီးကိုဆိုချွတ်ထားရင်ဟဲ့ကြည့်မတော့ပါဘူးဒီကောင်းတဲ့ဆိုကြည့်လိုက်ပါတော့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 โอเคเดี๋ยวมาเจอถ้าปาระวิริมันเนี่ยถ้าปาระวิริมันเนี่ยก็ถ้าไม่ปาระเนี่ยเราเนี่ยช่วยเจอยาก็ช่วยเจงให้กับเป็นซุซุเนี่ยถ้าดีแล้วก็ปกติเนี่ยรอดๆก็ช่วยดูดีล่ะถ้าดีแล้วถ้าเกิดตัวเองชนะดีมันดีก็ปาริติก็ต้องได้ผมว่าเนี่ยตัวดีแล้วถ่าไปได้จ้ะงาบาดีก็ปาปาเออดีก็พอแล้วเออเจ๊ดีดีดี
ြစ်ဆိုကျဲလို့တင်းဒီဖေးတို့ရအောင်ရှိသွားတော့ဒီကရတော့ဖားကဘယ်တော့ပြန်တော့ဆိုတင်းအကြိုက်ဆုံးသောဒါနကိုရွေးချယ်ပါအကြိုက်ဆုံးသောဒါနကိုရွေးချယ်ပါတင်းတင်းအကြိုက်ဆုံးသောဒါနကိုရွေးချယ်ပါအကြိုက်ဆုံးသောဒါနကိုရွေးချယ်ပါသတ်မိတယ်နော်သတ်မိပါဘူးတင်းတင်းချုံးမဲ့မြေကမ္မထံကိုရှုမှတ်ပါရှုမှတ်တယ်နေရှုမှတ်မြဲကမ္မထံကိုရှုမှတ်ပါရှုမှတ်မြဲကမ္မထံကိုရှုမှတ်ပါ3တရဏဂုံ3ပါးကိုစောင့်ကြည့်ပါတရဏဂုံ3ပါးကိုစောင့်ကြည့်ပါ3တရဏဂုံ3ပါးကိုစောင့်ကြည့်ပါတရဏဂုံ3ပါးကိုစောင့်ကြည့်ပါဘယ်လိုလဲ3ပါးပါ1 1 1ကြိုက်ဆုံးသောဒါနကိုရေးပါနေရှုမှတ်မြဲကမ္မထံကိုရှုမှတ်ပါသောတရဏဂုံသုံးပါးကိုသတိပါ။ဟုတ်ပြီလား။ဟုတ်ပါပါ။ဟုတ်ပါတဲ့။ဟုတ်ပြီလား။ဘုရားတရားဗာဒီကသံဃိဝေါဒီကဗာဒီကလည်းဒီကနေ့ကိုဝဲရဘုန်းကြီးကတရားဟောလို့ရေးအကြောင်းအရာသုံးခုဆုံးမဒီဘုန်းကြီးကတရားဟောတယ်အာကရပါကရညီကြီးပြောတယ်ဘာကြတင်းတော့ဒါမစင်းစားနဲ့ဒီဘုန်းကြီးအပြင်ပြောမခေါ်ဒီဘုန်းကြီးအကြောင်းအရာသုံးခုဆုံးမတရားဟောတယ်တင်းဒီဘုန်းကြီးဟောတဲ့တရားမှန်လားစိတ်ဝင်စားမေရာတောင်းရမယ်တင်းအဲ့ဒီအကြောင်းအရာတွေကိုလက်တွေ့စတင်ကျင့်သုံးလို့ရမယ်သုံးလက်တွေ့စတင်ကျင့်သုံးရင်တကယ်အကျိုးကျေးဇူးရှိရတာဒါပဲတင်းရင်တရားစိတ်ဝင်စားရမကောင်းဘူးဟုတ်ပါရဲ့သုံးမတဲ့မှာမို့ကိုလေသိရပါဘူးအဲ့မှာနေအသေးလာတဲ့ဘဝရောက်အောင်ခုချက်ချင်းစတင်ပြီးဆက်သက်ချင်းကြည့်လို့ရတယ်။သုံးချင်းလို့ရှိရင်တကယ်အကျိုးရှိကောင်းပါ။ကောင်းပါပြီ။ဒါကြောင့်မဲ့တင်းနေညီသုံးသောဒါနာကိုရေးပါနေဒီမဲ့ရေးကမ္မထာကိုရှုမှတ်ပါသုံးဒါနာသုံးပါးကိုသတိပါ။ဒါကြောင့်မဲ့ဗျာတင်းသမ္မာသုဘသောယံသုံးပဲတောတောတိမရဏဓမ္မယေဝါသာရိဧကမုဇ္ဇာတေယတောမပါရကပတိလေးကအသေးဘုရင်ညာဥအောင်ကျိုးသာ၍အာထုညပါပါရကအသေးဘုရင်ပုဂ္ဂိုလ်ကောင်းမှုအသေးလာတဲ့တရားတွေကိုကျိုးပြည့်၍ကျေရပါပါရကဤလေတို့ဝိသန်တေယတံကောင်းစွာမစွဲကျိုးပြည့်၍တည်ထားတော်မူကြလေဝံရသတိကျော်ရမယ်တကျိုက်ဆုံးတော့ဒါနကိုပေးပါတော့ဆက်တော့ဆက်နေကြတော့တကျိုက်ဆုံးတော့ဒါနကိုပေးပါဆွေရွေးရမယ်မိုးရိုးတဲ့ကဒီကနေ့ဒီသင်္ခေဆွဲကြောင်းတဲ့ပစ္စည်းတွေပါတောက်တော်ရေရေစီးပြီးပဲလူရဲတဲ့ကုသိုလ်တွေကနည်းနည်းလေးကအများကြီးလားအချိန်တခါလဲကအချိန်ချင်းခါကလားအဲ့ဒီကုသိုလ်တွေအများကြီးတွေကကျိုက်ဆုံးသောအခြေအနေသောသောပြည်ကြီးပြည်သောသောဝန်တာသောသောခုပြန်တွေ့ရင်ခုပြန်တွေ့လေရသလိုပဲလို့ခြေရသောကုသိုလ်မျိုးကိုတွေးတာပါတခုတော့မှန်ပါဗျာဟုတ်လားတက္ကတကတွေးရတော့ဘယ်လိုအချိန်မျိုးမှာတက္ကတကတွေးရမလဲဆိုရင်အိမ်ကန်ကြီးမှာပို့တွေးတက္ကတိမှာအားလုံးပဲပါဒီနေ့ဒီမှာလည်းရသတိချပတ်ကြပါအဲ့ဒီဒီတေချပတ်ပါဘုရားရှင်မပြောဘူးတော့မပြောဘူးတော့အားလုံးမပြောရလည်းသိလားပြောလေရမှာမဟုတ်တော့လို့ခရဲရဲ့ကျုပ်ပြင်းသေးရင်ရေးတယ်ဆိုရအလေးလေးမလားအိဒါဟာခိတခဏမြတင်တာပါပဲပြောအိဒါဟာခိတခဏမြတင်တာပါပဲမင်းမိုးလေးလို့ပြန်မလာနိုင်တော့ဘူးဆိုတာလေအိဒါဟာခိတခဏမြတင်တာပါပဲအဲ့တော့အိဒါလေးကြည့်ရင်ကိုကုသိုလ်ကောင်းတွေတွင်ပြီးအမောင်းတော်ရင်တော့ရမှာဘောဘောပေါက်တဲ့နေကောင်မှာနေတော့ရိုးရိုးမင်းကခေါ်တဲ့နေကောင်အဲ့ဒီဝိရဏကပေါက်တဲ့နေကောင်မှာဘောစေတ္တာကဘောကြီးဝိတ္တသသုံးတဲ့သားကြီးအဲ့မှာနေရတဲ့လေးနဲ့ကိုယ်ဘောနဲ့မနဲ့တစ်ချိန်ညတစ်ချိန်လင်းပန်းကြီးနဲ့အဲ့ဒါပန်းတော့ပြီးတော့ခရီးကိုလွှတ်ရတဲ့လွှင်ရတော့မဟုတ်ဘူးဘောကြီးကြောင့်လို့ဘောကြီးကြောင့်လို့လူလူလွှင်ရတော့လူလူလူမတော့သူ့လိုမရဘူးလားဟုတ်လားအဲ့ဒါပဲအဲ့ဒါပဲလွှတ်ရတော့ပြည့်ရှိတယ်လွှင်ရတော့လူလာရဲ့
မလူရင်မဲနဲ့လူရတာရဲ့မလူရရင်မနေနိုင်လို့လူရတာရဲ့ဘယ်လိုလဲဟုတ်ပါပါခင်ဗျာဆရာပြောတာညာဟိုမလူရင်မဲနဲ့လူရတာမရှိဘူးလားရှိပါပါခင်ဗျာဒီနေ့တော့ကြားရချက်ဘူးရတာကိုသူကဟာဟုတ်ကဲ့ဆရာလားဆရာပါဘုရားဘယ်လိုရင်မဲ့လဲဆရာပါဘုရားဘယ်လိုရင်မဲ့လို့ရအောင်ယူလားဆရာပါဘုရားအိမ်ဘုံသုံးကြရဘုံကြီးကိုယ်တိုင်းလွယ်တော်ရောက်လာတော့ပဒိုင်းနဲ့ဇမောင်းရဲ့နှစ်ခွဲ့ချက်သဝတာကိုယ်တိုင်းဆန္ဒဇမောင်းရဲ့ဘုံကြီးလောက်အဲ့ဒါအစ်စ်ပါတယ်နော်ညာမရှိတာရှိပါလေဒါရက်အတိုးနေပါဘူးတော့ဘယ်လိုရရင်မနေရင်လို့သူကလည်းမရှိနိုင်ဘူးဆရာပါဘုရားဒီနေ့ဘုံကြီးကြွားလာတဲ့ဘုံကြီးတစ်ပတ်ကူတာဝင်ခဲ့ဟာကိုယ်ဝေရဆရာတော်ဆိုတော့လိုင်လာရဘုံကြီးရဲ့ဟဲ့လိုင်လာရပိဏကနောက်ပိုင်းတက်ဆိုတာကိုယ်လာရတော့လေရေရောနေရောတရောလည်းဟဲ့မလေးတို့လာတာလာခဲ့ပြန်လူလိုက်အောင်မယ်လို့တိုက်အဲ့ဒီနဲ့သုံးမျိုးတွေကဘယ်ထဲမှာပါလဲမလူရင်မလူရင်မနဲ့လူရတာလားသူရင်လို့လူရတာလားသူလူရရင်မနေလို့လူရတာလားမလူမလူရရင်မနေလို့လည်းနေရအဟုတ်ကြီးအပြောရတာအောင်လေပါဟိုရမနေနဲ့ငါလည်းချုပ်ကြည့်တာအဲ့တော့လေကျွန်တော်ပြောတော့ပြန်တာကိုလုံးခန့်နဲ့ကုသိုလ်ကောင်းမှုကသေးသေးကြီးကြီးအဲ့ဒါလေးကိုပြန်တွေးပြီးတော့အဲ့ဒီလိုရတဲ့အပ္ပရာဖြစ်နေတာအသေးတကယ်ကုသိုလ်ဇောလေးနဲ့တွေးပြီးတည်သွားနိုင်ရင်အဲ့ဒီကအသေးသားတဲ့သူကိုဟုတ်လားအိတ်ကန်ဒီမှာကုသိုလ်ကောင်းမှုကိုတွေးရမလားတခြားကိုတွေးရမလားကုသိုလ်ကောင်းမှုတွေးရမှာအိတ်ကန်ဒီမှာဘုရားကိုမြင်ရမလားတခြားကိုမြင်ရမလားဘုရားကိုမြင်ရမှာပါဘုရားကိုမြင်တာများလားတခြားမြင်တာများလားတခြားမြင်တာများလားဘုရားလည်းတည်စိတ်ကူးလေလေအဲ့လာပဲအဲ့လာပဲအဲ့လာပဲနော်ခိုင်နော်တခုဝါလက်တွေအလူလေးလေးသိမယ်လို့ရှိတာသူဒီမှာကောင်းရင်လားပုံလာလဲကြာပြီအေးခေါင်းလေးအောက်လည်းနိုင်ဆက်လာတယ်လက်ကင်ပေါ်နဲ့စာလေးတော့သူရှင်းရတော့ငယ်လေးအဲ့လိုဖြစ်နေလို့သိရင်အဲ့လိုကလက်ပြီးတော့မှအဝေးသေးလားအဝေးသေးပါဗျာ။ခိုင်အဲ့လိုခုခုကိုလူရအဲ့လိုဖြစ်လာမှယူဘူးလားဖြစ်ပါဗျာ။ကောင်းကောင်းလိုက်လိုက်ဆိုရရလေးပြောတာ။အော်။ကျဲလာမှတည့်ရွယ်ရင်ဘာလားခိုင်ရင်အဲ့လိုဘုန်းတယ်။တနေ့ရလို့ပဲဆွေးရခေါင်းကြီးခိုင်တယ်မှာခိုင်ရင်ကျဲလာမှတင်ရမှအရွက်ဖြစ်တရားမှကရှိတဲ့စိတ်မှန်းပဲလို့ရက်မျိုးလည်းရှိတဲ့ခိုင်ရင်အေးအေးကျွန်တော်မတည့်တညာမှာတည့်ရတာရှိတယ်ပိရွဲ့လို့အရင်လူတွေရှိတဲ့ခိုင်းဒါပေမဲ့ခိုင်းနဲ့မောင်မောင်နဲ့ခိုင်းကွာမှာတော့ကတော့ပေါင်းမှတည့်ရဖြစ်ရတဲ့ဘာရွဲ့လဲမဲဘာကြောင့်လဲဝိညာဉ်ကိုခေါ်ရသိတယ်နော်ကတော့ပေါင်းမှတည့်ရဖြစ်ရတဲ့ဆွေရကလေးလိုပါပဲလူရကလေးရညာတော့ကောင်းမလေးရယူလိုက်ရောကြရဲရတော့သူတို့နှလားပေါင်းမှတရရရဲဆိုရရတဲ့ဘယ်လိုတော့ပဲနဲ့နှစ်ခုပေါင်းမှတစ်ချောင်းရရဲစီကြဝေးလို့အတော်ခံရအောင်အဲ့တော့ကျောင်းကုန်းချီအကြီးနဲ့ကျန်လာတာရသမားနဲ့ညာလို့လာအမေအိမ်မှာမိဘအိမ်မှာရှင်ဝဲပြီးတော့လက်ဝဲပြီးတော့နေရာတော့ထုတ်ထမလေးသူများတို့လေအကိုလေးအမလေးရဲ့လေအမေကဒီမကိုကိုကတွေးဆုံးမောချစ်တယ်ချစ်တယ်ကလေးတစ်ပါးအေးမို့အားပါကြအားပါသုံးလားလားပြီးတော့ပြန်သေးတာလေအမေအိမ်ကိုပဲချစ်သမီးလွမ်းပါတယ်လောကီဘောက်ကလည်းပြတ်တော့ဒီတော့လေဒီပုဒ်လာပြတော့ဘုရားဘုရားကြီးရနော်အဲ့ဒါလည်းကျတော့အမေမင်းသမီးမှမိပါတယ်အမေရဟောဒါပဲကြီးကြခရေကပဲလောင်းမယ်ဆရာတော်အိမ်ကနေမှတခြားတွေ့ရမလားဘုရားကိုပဲတွေ့ရမှာဘုရားကိုတွေ့ရကိုကြိုက်တာကိုလုံးကိုဖြစ်ရင်ကိုခံဒါပဲကိုကြိုက်တာကိုလုံးကိုဖြစ်ရင်ကိုခံတော့မယ်ကိုကြိုက်တာကိုလုံးကိုဖြစ်ရင်ကိုခံယေသမားတွေကဘာမှယေသမားတွေကိုမတားနဲ့သိလားယေသမားတွေကဘာမှယေသမားတွေလို့တားပါဘုရားအဲ့ဒါဟာအဲ့ဒါဟာလေโอเคတော့ပြတော့ပြလေးအဲ့ဒါလေးဟာလေလူရည်ရည်ကြောက်ခိုင်းနေလားတည်ရဘုရားအောင်တဲ့တွေနေအော်ဒီမှာအတော်ကြီးကမှာဟုတ်သလားဟုတ်ပြီဒါဟာအားရရဲ့ဟုတ်ပြီလားဟုတ်သလားအဲ့ဒါသာ
ကိုစားတယ်လို့ကိုစားတယ်လို့ပြောတယ်။ကိုကြိုက်တာ။ကိုရှိ။ကိုစားတာကောင်းလား။ကောင်းပါဘူးဗျာ။အဲ့ဒါလည်းပုံတယ်။အာကရုဏေကတိကိစ္စလည်းဖြစ်တယ်၊သွားကိစ္စလည်းဖြစ်တယ်၊သဘောကိစ္စလည်းဖြစ်တယ်။အဲ့မစားပါနဲ့လို့ပြောရင်ရမလားမရဘူးလား။ဒီလိုကြတော့ဘုရားမလို့ဟောဟောဘုန်းကြီးမလို့ပြောပြောဘုရားကြိုက်တာတော့ဒါများလား၊ကိုကြိုက်တာကိုလုံးတာများလား။ဒီမရဏဓမ္မေဝ
သောတရာတိဒယံသေးရယမမောသေးလောင်ဇောတိရဲ့ပြင်းစင်းသည့်နိဗ္ဗာန်ကရလို့ဝိဒံယတံကောင်းစွာမစေဇောဇောတိလည်းဖြစ်သာတော်မူရလေကုန်ရသည်ဆိုတော့လေကအခါကြီးတွေဘုရားကြီးတွေချွတ်ချင်းမကောင်းလားဟုတ်ပါဘူးဗျာ။ဆရာကောင်းတော်လေးပွားနေရင်သိတယ်သူကဟုတ်ပါဘူးဗျာ။ဟောယောဂဝေဒနာဆိုအဲ့ရတဲ့ဘုံနဲ့ပါတယ်ဖြစ်ပြီဆိုရင်ခါကြီးတွေသူတို့ကတော့ကိုယ်ကတော့မလုပ်ရတဲ့ခမကြီးတွေတောင်းနေကြီးပြီသူတို့ရင်ငါ့တဲ့ကလေးကင်ထားပါတော့အတန်းကြီးရင်ငါ့တဲ့ကလေးထိထားပါတော့မင်းကငါ့တဲ့ကလေးထိထားမယ်ဆိုငါသိရောပါပြီသိပေါ့ဟုတ်လားအသေးလေးတွေခဲလေးတွေလာတော့ဝင်နေအဝီးကြီးသွားမှာဘုံဘုံဟုတ်လားသူရဲ့သခိုင်းကရဟမကြီးတယောက်ခဏခဏခေါင်းပြောတယ်ခဲတော့တေကတိကာလာရောက်ပြီဆိုတော့တတိတော်သားလေးတာရှိလိုက်မှာသေးပါခရားဘုံသတိပြေးလိုက်တယ်နောက်တည့်ရက်တော့ကြာကောင်းလေးကရောက်လာဓမ္မကြီးကညောပြီးတတိပြေးသွားဒါမပြောနိုင်တော့အဲ့ဒါဗလာလာလဲတာတော့ညောနေတယ်မိမကြီးကိုအဲ့ဒီသားလေးကလက်သွန်းဆွဲမေအမေตายแล้วเลยเนี่ยป้าไก่เนาะเหมียวเลยเนี่ยลูกใหญ่ถ่าล่ะครับโอ้ตาตาพุตาละกระเดกไก่ไปแล้วพุสุไปแล้วตีซ้อแล้วดีเอ็มเลยไก่นักดียอมมาล่ะอุเวนี้ล่ะอุเวนี้ล่ะครับฉะนั้นเนาะฉะนั้นเนาะลูกใหญ่เนี่ยเนาะพ่อๆก็ชิโลပြောล่ะเนาะဒီလိုတွေကတော့လက်သေးတွေကတန်ရုံးနေကြီးတပည့်တော်များတော့တန်ရုံးနေကြီးတတ်တယ်ဗျာခံမောတရားဝင်ကြီးတော့တရားမကြီးပြီးတော့ gain ဘသူလာခဲ့ပါလဲမကဲပါဘူးဘာမှမကဲဘူးကိုယ့်ကိုယ်ကိုချစ်ကြဘုံဘုံကချစ်လို့ပြောတယ်ဘဝတန်ရတယ်ဘုရားဒီလူတွေကတော့ဘုံဘုံနဲ့ရှင်တို့တောင်းခဲ့ဘူးလေနေကြီးလေဟုတ်လားဘုံဘုံကငါသိတယ်လို့သိကြပါလေငါတက်တယ်လို့တက်ကြပါလေငါသိဖို့အတွက်ချိုးတင်ပြည်စေတာလို့ဘုံကကိုယ်ကလည်းမချစ်နဲ့ကြတော့မဟုတ်အဲ့ဒါတော့လည်းရုံးလားမဆော့မပြောဘူးဟုတ်ပါဘုံကျိုးစိတ်တုံးတိုက်ကြားတိုက်တုံးတိုက်ဘုံဘုံကကြီးကလေးကိုကွဲပြီးရောအာယောယောနာမနောလေခေါင်းမလာအဲ့တော့ဦးလေးဆွေရဆွေရမျိုးတော်များသာမတ်တော့နေ့ရှုမှတ်မြဲကမ္မဋ္ဌာန်းကိုရှုမှတ်ပြီးသိနိုင်အောင်ကျူလာတော့သရဏဂုံ၃ပါးကိုသောက်ကြည့်ပါကျူလာလဲပါတယ်လေအလုံးစိုးရဗုဒ္ဓံသရဏံမစ္ဆာမိဗုဒ္ဓံကျင့်နေကြီးတုံးရပဲမှန်ပါပါဘာနဲ့နေရင်
ชื่อเนี่ยเย็นเลยมาล่ะกูก็เอาไว้บอกด้วยเนี่ยเย็นเลยจริงล่ะตะเลก็ดูมาก็สอดตีเย็นเลยมาล่ะชื่อเนี่ยเย็นเลยมาล่ะเอ๊ะถ้าได้กูเนี่ยอเซนเจริญนี่กูชอบแต่อ่ะชุดนี้เนี่ยฉันน่ะเอาไปเลยไอ้กันนี่ก็เลยอยู่เบี้ยแล้วอยู่โหดาโดนนั้นนี่ซ้ําไปจะมาโดนนั้นนี่ไอ้อะไรอ่ะเว้ยวะเนาะเอาเลยชี้ดิหิมะบ่ถ้าสุดจุจาไอ้เกี่ยวกับอ่ะไม่กล้าล่ะเออเป็นนี่เต็มแล้วอะเตยละเนี่ยคือเอาเจนเ
ဒီနေ့ရတဲ့ဦးဇင်းရွှေရောင်မြတ်တော်များဟာအသေးလေးတူရင်ဖြစ်အောင်ကြိုးတင်ပြီးကြိုးစားတော်မူနိုင်ကြပါလေလို့မြတ်တာပို့တာသုတောင်းရုံနဲ့ဒီကနေ့ကဓမ္မသဘေတိမာရေခေတ္တကနာမြေဘုံကအဆုံးသတ်ကြအောင်လို့ရ။နောက်နေ့နောက်နေ့ဒီများမှာရေဘုံကောင်းတဲ့တရားများသောတော်တော်လေးရဲ့ဓမ္မကြီးများတရားနာတော်မူကြ။ဓမ္မသမာဓိယောင်းတော်မြေတိနာတရေဒီအေဇေဝအနတ်ပြမရေသဘကမရှိ။ဟိန္ဒူရောမရှိဒီကနေ့မှာပ
Yeah, be it, well, that's enough, you make it up, see? Yeah.